Print head ka Arduino online training course ka ni biro chosu ba de. Kini tin ja bi me chaw ya lo chano ru online ma sha yin le twei la de di chano PDF free to khu shi ba de. Ai PDF free ma ayan kaung ne shin ne ja le ri twei da phit chu de chaw. Ai shin ne ja le ri go tin ja da pyu lo bi lo tin bi ba ma phit ba de. Di tin ja da le go 2014 ma thulo sa bi lo presentation salute ke la phit bi lo thulo di engineering group khu ga ni bi lo lout da le tin ja da le phit ba de muin phan ni de lu ga ro James Lewis phit ba de di pou ma tin pya da ga ro Arduino programming belo di saut da le so le a chang ni phit ba de Arduino programming ya ကျွန်တော်တို့ Cyber Plus library ကို တုံး ထား ပါတယ်။ အဲ့ဒီ ရဲ့ အောက်က အလွှာ မှာ ကျွန်တော် တို့ Cyber Plus Cyber Plus programming ဒီ data လေး ရှိ ပါမယ်။ အဲ့ဒါ တွေ ကျွန်တော် တို့ assembly ပြောင်း လိုက် ပါမယ်။ ပြောင်း လိုက် ပြီးရင် machine language အနေနဲ့ ပြောင်း လိုက် ပါမယ်။ assembly ထိရ တော့ အားလုံး ဖတ် ပြီး တော့ အသုံး ပြု လို့ ရတဲ့ အနေနဲ့ ဖြစ် ပါမယ်။ ဒီ ຫາ တွေ တော့ ကျွန်တော် ဈေးပီးသား program တွေ လည်း ဖြစ် နိုင်တယ် machine code တွေ လည်း ဖြစ် နိုင် ပါတယ်။ အဲ့တော့ နောက် ဆုံး machine code ဖြစ် လာတဲ့ အချိန် မှာ has fine ထွက်လာ တော့ လိမ့်မယ် has fine ကို arduino ထဲ ကို ကျွန်တော် တို့ ထည့် လိုက် ပြီးတော့ arduino ထဲ မှာ အလုပ် လုပ် တာ ဖြစ် ပါမယ် ဆိုပါ ဆို လို့ ရှိရင် ကျွန်တော် တို့ ဒီ yoyo ပုံမှန် arduino program တစ်ခု ရဲ့ C++ နဲ့ ရေးတာ ရေးသားလေး ကို တွေ့ရ မှာ ဖြစ် ပါတယ် ဒါ ကတော့ ကျွန်တော် တို့ assembly code ပြောင်း ထားတဲ့ အနေအထား ဖြစ် ပါတယ် ကျွန်တော် machine language ကတော့ 1001 အနေနဲ့ hazard decimal အနေနဲ့ ပေါ်ပြ ထားတာ ဖြစ် ပါတယ် ဒါ ကတော့ arduino program မှာ အရေးအချင်းဆုံး ဖြစ် တဲ့ Arduino Hello World ကို LED လေး ဖွင့် လိုက် ပေး လိုက် လုပ် တဲ့ blink program လေး ပဲ ဖြစ် ပါတယ် ကျွန်တော် ဒီ မှာ slash star star slash နဲ့ ရေး ထား တဲ့ စာသားတွေ ရ တော့ ကျွန်တော် တို့ ဒီ program ထဲ မှာ ထည့် သွင်း စဉ်းစား မှာ မဟုတ် ဘဲ ਨੇ အချက်လက် လေး ဒီ တေး မှတ် ထား ဖြစ် ပါတယ် နောက် တစ်ခါ ဒီ double slash နဲ့ ရေး ထား တဲ့ အနောက် က စာသားတွေ အားလုံး ကလည်း အတူတူ ပဲ ဖြစ် ပါတယ် တွင်း တောင် ပဲ ဖြစ် ပါတယ် ပထမ ဆုံး ကျွန်တော် တို့ က LED ချိန်မဲ့ pin number ကို ကျွန်တော် integer အနေနဲ့ assign ဖန်တီး ပေး လိုက် ပါမယ် LED ဆိုတဲ့ variable ထဲမှာ integer term ကို 13 ကို ထည့် ထား ပါမယ် ဘာလို့ ဒီလို မျိုး ရေး ရဖြစ် ရေး ရတာ လဲ ဆိုတော့ ကျွန်တော် တို့ အနေနဲ့ နောက် တစ်ခါ ဒီ pin ပြောင်း ပြီး တောင်း ခြင်း လဲ ဆိုတော့ ဒီ နေရာ မှာ ပြင် လိုက် ရုံ နဲ့ ဒါ ပြင် ပြီးသား ဖြစ် သွား အောင် လို့ အရှင် ရေး ခြင်း တဲ့ အတွက် ကြောင့် variable နဲ့ တုံး ပြ တာ ဖြစ် ပါတယ် ပထမ ဆုံး ဒီ မှာ Arduino မှာ ရေး ကြီး တဲ့ function တစ်ခု ရှိ ပါတယ် ပထမ တစ်ခု က setup ဖြစ် ပြီးတော့ channel တစ်ခု က loop ဖြစ် ပါတယ် setup က တော့ ကျွန်တော် တို့ ပထမ ဆုံး အချိန် run ပြီးတော့ ပြီး သွားမှာ ဖြစ် ပါတယ် loop က တော့ အဲ့ဒီ အချိန် run ပြီး ရတဲ့ looping ရောက် သွား ပြီး looping ရောက် သွား ပြီး ရတဲ့ looping က မီး မ ပိတ် လိုက် ခြင်း reset မ လုပ် ခြင်း သွား ဒီ looping ပတ် ပြီးတော့ အချိန်ချင်း လုံး လုံး မှာ ဖြစ် ပါတယ် အဲ့တော့ setup ကို ဘာ အတွက် သုံး လဲ ဆိုတော့ များသောအားဖြင့် ကျွန်တော် တို့ ဒီ pin setting တွေ serial port setting တွေ ပြီးဖို့ အတွက် အသုံး ပြု ပါတယ် looping ကတော့ ဒီ ကျွန်တော် တို့ looping ပတ် ပြီးတော့ ကျွန်တော် တို့ ဆောင် ရွက်မဲ့ အချက် တွေ ကို looping ထဲ မှာ ရေး ထား မှာ ဖြစ် ပါတယ် အဲ့တော့ pin mode မှာ ကျွန်တော် တို့ pin number နဲ့ ဘယ်လို ပုံစံ နဲ့ အလုပ် လုပ် မယ် ဆိုတာ ကို ရေး ပေး ရ ပါတယ် Arduino မှာ pin တွေက default အနေနဲ့ input အနေနဲ့ use ထားတာ ဖြစ် တဲ့ ကြောင့် input အနေနဲ့ သုံးမယ် ဆိုလို့ရှိရင် ကြီးညာ ပေးဖို့ မလိုပါ ဘူး အဲ့တော့ ကျွန်တော် တို့ မှာ ဒီ LED ကို မီး ထုံး မှာ ဖြစ် တဲ့ အတွက် LED ထုံးမဲ့ port address ကို ကျွန်တော် တို့ မှာ ရေး ပေး ရ မှာ ဖြစ် ပြီးတော့ သူ့ကို ကျွန်တော် တို့ က output အနေနဲ့ ကြီးညာ ပေး ရ မှာ ဖြစ် ပါတယ် အဲ့တော့ ဒီ မှာ ကျွန်တော် တို့ က 73 လို့ ရေး လိုက်လို့ ရ ပါတယ် ဒါပေမဲ့ ပြင်ချင် တဲ့ အချိန် ကျရင် ခက်ခဲ ရှိ မှာ ဆိုလို့ ကျွန်တော် တို့ variable name ပဲ ရေး လိုက် ပြီးတော့ အပေါ်မှာ assign လုပ်တာ ဖြစ် ပါတယ် ဒီ နည်း နဲ့ အပေါ်မှာ တစ်ချက် ပြင် လိုက် တာ ਨੇ အောက်မှာ အကုန်လုံး ပြင် ပြီးသား ဖြစ် သွား အောင် စီစဉ် ထားတာ ဖြစ် ပါတယ် loop in ထဲမှာ ကြာတော့ ကျွန်တော် တို့ က LED မီး လုံး ကို ဖွင့် လိုက် မယ် အချိန် တိုင်း တာ တစ်ခု စောင့် မယ် ပြန် ပိတ် မယ် အချိန် တိုင်း တာ တစ်ခု စောင့် မယ် ပြီးရင် loop in ပြန် ပတ် တော့ ပြန် ဖွင့် မယ် စသဖြင့် အချိန် ချင်း ဖွင့် လိုက် ပြေး လိုက် software နေမှာ ဖြစ် ပါတယ် အဲ့တော့ ကျွန်တော် တို့ ဒီ LED ချိန် ထား တဲ့ pin number ကို ကျွန်တော် တို့ က on ပေးဖို့ အတွက် digital write ဆိုတဲ့ function ကိုအသုံးပြုပါမယ်။အဲဒီ function ထဲမှာရှေ့ဆုံးမှာ
ကိုဖွင့်ခြင်းနဲ့ဒီအဖွင့်ပေးပြုလုပ်ခြင်းနဲ့ပြင်နာမဲ့ရအနောက်မှာဟိုက်ထားမလို့ပေးရမှာဖြစ်ပါတယ်ဒီဖန်ရှင်ကိုသုံးဖို့အတွက်ဆိုကျွန်တော်တို့အရင်ဆုံးစက်တဲ့ထဲမှာအထက်မှာဖော်ပြထားသလိုပဲကြီးညာပေးထားဖို့လိုပါတယ်အဲ့လိုကြီးညာပေးထားမှဒီဖန်ရှင်ကိုသုံးပြီးတော့ရှားမှာဖြစ်ပါတယ်ဒီဖန်ရှင်မှာလည်းထုံးနှီးလကောက်ပါပဲဒီပို့အတွက်ဆိုအသေးပေးလို့ ကြမ်းမယ်ပြင်လို့လွယ်အောင်လို့ကျွန်တော်တို့ကခုနအလီဒီဆိုတဲ့အလီဒီဂျန်ဗယ်လေးကိုပဲသုံးထားပါတယ်ဒီလေးကတော့ကျွန်တော်တို့အချိန်အတိုင်းအတာတစ်ခုစောင့်ဖို့အတွက်သုံးထားတဲ့ဖန်ရှင်ဖြစ်ပြီးတော့အထဲမှာထည့်ရတဲ့အလီဂျန်တန်ဖိုးတွေကမီလီစက္ကန့်တန်ဖိုးတွေဖြစ်ပါတယ်အချိန်တစ်စက္ကန့်စောင့်မယ်ဆိုလို့ရှိရင်သူ့ထဲမှာ1000ထည့်ပေးရမှာဖြစ်ပါတယ်ဒီပရိုဂရမ်လေးကတော့ဟာကျွန်
Save load by me.
နော်ဆေးလို့ခြင်းတဲ့နေရာမှာသွားပြီးတော့ဆေးလို့ပြီးပါซีเรียลวันဆိုပြီးနာမည်ပေးလိုက်ပါမယ်အဲ့တော့ကျွန်တော်အခုဒီကောင်ကို brand ကြည့်ပါမယ်တခါလေး brand ပြီးတော့ကျွန်တော်တို့ Arduino တဲ့ကို upload ထည့်ပေးလိုက်ပါပြီအခုဆိုရင် Arduino တဲ့ကိုဝင်သွားပါပြီဒါဒီ sketch အသုံးပြုထားတဲ့ file ဖြစ်ပါတယ်အဲ့ဒီဟာသူ Arduino နဲ့ထည့်နိုင်တဲ့ memory ရဲ့ 4% တရားယူထားတာဖြစ်ပါတယ်သူအများဆုံးထည့်နိုင်တာကတော့32256 byte ဖြစ်ပါတယ်30 kilobyte လောက်ထည့်နိုင်တာဖြစ်ပါတယ်အဲ့မှာသုံးထားတဲ့ global variable ပဲ global variable တွေက194 byte နေရာယူပြီးတော့ဟောဒီ local variable အတွက် 154 byte နေရာခြံထားတာဖြစ်ပါတယ်ဒါတွေကတော့ကျွန်တော် general information တွေဖြစ်ပါတယ်အခုဆိုရင်serial port อ่ะ data တွေပို့နေတော့ပါကျွန်တော် serial monitor နဲ့စောင့်ကြည့်ပါမယ်အဲ့တော့ serial monitor မှာကျွန်တော်တို့ hello world ဆိုတာနေအဆက်မပြတ်လာနေတော့တွေ့ရမှာဖြစ်ပါတယ်ဒီမှာ auto scroll ပြီးတဲ့အတွက်ကြောင့် scroll လုပ်ပြီးတော့ဒီသွားနေတာဖြစ်ပါတယ် serial တော့ print မဲ့သုံးတာပြီးတော့ဖြစ်တဲ့အတွက်ကြောင့်တချောင်းမစိမ့်မဲ့နဲ့သူကဘေးကနေပြီးတော့ set type ပုံနေတာဖြစ်ပါတယ်ကျွန်တော် program ပြင်ရေးပါမယ် serial တော့ print နေရမှာတချောင်းစိမ့်မဲ့ဆိုရယ် line ln ဆိုတာလေးကိုထည့်လိုက်ပါမယ် sorry ln အော် save လုပ်ပါမယ်ကျွန်တော်တို့ compile လုပ်ပြီးတော့တခါလေး upload ထည့်လိုက်ပါမယ် serial monitor နဲ့ကြည့်ပါမယ်ဒီမှာကျွန်တော်96နဲ့ကြည့်နေတာလို့ဒီမှာ96ဖြစ်ရမှာဖြစ်ပါတယ်အခုဆိုရင်ဒီမှာအချိန်10စက္ကန့်ကြာတိုင်း hello world စာသားလေးကျွန်တော်မြင်နေရမှာဖြစ်ပါတယ်ဒီ power rate ကိုကျွန်တော်တို့ကတခြားခန်းတစ်ခုကိုပြောင်းနိုင်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအမှန်ကန်ကန်မြင်ရတော့မှာမဟုတ်ပါဘူးအဲ့တော့အချက်လက်ဒီမှန်တယ်နဲ့နေရာမှာမဟုတ်ပါဘူး။အဲ့တော့ကျွန်တော်တို့ဒီ power rate ကဒီအတွက်သုံးတာဖြစ်ပါတယ်။ဖမ်းတဲ့လူရောပို့တဲ့လူရော speed မှန်ဖို့လိုပါတယ်။ဘူးဆိုလို့ရှိရင် serial ပို့နဲ့ဒီ data ပို့တဲ့အကြောင်းသဘောပေါက်တော့ဖြစ်ပါတယ်။ looping တစ်ပတ်ပတ်တိုင်းပတ်တိုင်းစကြောင်းအကြောင်းစီထုတ်ပေးနေမှာဖြစ်ပါတယ်။တကယ်တကယ်မှာတော့ကျွန်တော်တို့လိုချင်တဲ့အချက်လက်ကိုပဲပြတော့ဖြစ်ပါတယ်။ကျွန်တော်တို့အချက်လက်တွေကို step by step ပေါ့เนาะတန်ဖိုးတွေပြောင်းလဲသွားတာဒီအခြေအနေတွေပြောင်းလဲသွားတာဒီသိကြလို့ရှိရင်ကျွန်တော်တို့ serial တော့ print နဲ့ပြန်ပြီးတော့ serial monitor နဲ့ပြောစောင့်ကြည့်နေလို့ကြာမှာဖြစ်ပါတယ်။အခုနရေးတဲ့ program လေးကိုအသေးစိတ်ပြန်ရှင်းပြပါမယ်။ပထမဆုံး serial တော့ begin ဆိုတာ serial ကို enable ပေးလိုက်တာဖြစ်ပါတယ်။ခုနပြောတဲ့အတိုင်းပဲ speed တခုကျွန်တော်တို့ရွှေ့ပြရမှာဖြစ်ပါတယ်။အဲ့တော့ဒါဆိုကျွန်တော်တို့က serial တော့ print ဒါမှ serial တော့ print line ပေါ့เนาะသုံးပြီးတော့ကျွန်တော်တို့ print ထုတ်လို့ရပါတယ်ဒီထဲမှာတော့ကျွန်တော် string variable သုံးထားပါတယ် string variable ဆိုတာစာသားလေးပဲပြောတော့ဖြစ်ပါတယ် open inverted comma close inverted comma နဲ့ရေးပြရပါတယ် hello variable ဆိုတာကျွန်တော်တို့အရှိမသုံးထားတဲ့ integer variable တွေ string variable တွေရှိပါတယ် integer ဆိုလို့ရှိရင်အပေါင်းတို့အမြောက် sorry ကျွန်တော်တို့integer ဆိုလို့ရှိရင်အပြည့်ကိန်းတွေဖြစ်တဲ့0 1 2 3 4 5အပေါင်းတန်ဖိုးနှုတ်တန်ဖိုးဒါတွေကိုထည့်လို့ရပါတယ်ခုနပြောတဲ့ string variable ဆိုရင်စာသားတွေထည့်ရမှာဖြစ်ပါတယ် string variable အသုံးပြုမယ်ဆိုတော့ open inverted comma close inverted comma ကြားထဲမှာထည့်ပြရမှာဖြစ်ပါတယ်ကျွန်တော်တို့ Arduino မှာ memory ဘယ်လောက်သုံးလဲခုနကျွန်တော်ပြောထားတာရှိပါတယ် variable မျိုးစားပုံမူတည်ပြီးတော့ memory နေရာယူပါတယ်တော့ကျွန်တော်တို့က data type တွေက variable ထဲမှာဖြစ်ပါတယ်ပိုက်ဒီတာတိုက်ကကျွန်တော် AP ဖြစ်ပါတယ်သူ့တဲ့ထည့်တဲ့တန်ဖိုးတွေက0 1 2 5 5 ဒီကနေ့သုံးရင်သူ့တဲ့ကိုထည့်ပါတယ်ကာလီတာဒီတာတိုက်ကလည်း AP ပဲဖြစ်ပါတယ်သူ့တဲ့ထည့်မဲ့ကောင်တွေကတော့စင်ငယ်ကုတ်နဲ့ရေးထားတဲ့အက္ခရာတွေဖြစ်ပါတယ်0 2 2 5 5 A to X A to Z စသဖြင့်ပေါ့နော်တန်ဖိုးတွေ integer တွေကတော့နေရာပို့ယူပါတယ်စစ်စင်းပြည့်နေရာယူပြီးတော့0 20535တန်ဖိုးဒါမှမဟုတ်လို့ရှိရင် size integer ဆိုလို့ရှိရင်တော့သူကအနှုတ်တန်ဖိုးအဲ့တဝက်ပေါ့နော်ခုနတန်ဖိုးအနှုတ်တဝက်အပေါင်းတဝက်နေရာယူမှာဖြစ်ပါတယ်။ long ရယ် float ရယ်တပည့်ရယ်သုံးခုကတော့နေရာအကြီးဆုံးယူတာဖြစ်ပါတယ်။တ
Tadi dua ni aja cuma cepat. Tapi kalau melu apa ni, cuma lu ada very very u. Melu ada tidak tadi macam ni lah, kau tu mah, eh? No? Lau mah ini jadah bu, ke ciri dia, tung lu, siapa le? Sign lau solusi, anak dah bu, abang dah bu, tuh wajib kau awam cepat le. Flow jualan tu, apa? Apa yang kau ini? Jadi mana? Kami awal salo lu tua lah, mereka dah muri teh awam cepat le. Jadi tu dia bawa dah muri mah, teh lu siapa le? Aku very very nama pilih kama, tu bapa aku dulu nama dia pilih dua pare, tu aluai aku, pada alu jangan juga pare, tapi masih nama dia, atau mian aku, atau mian nama dia aku, cenderung tu mah, atau ni nama dia aku pilih apa pare, aku nama pilih kama, cenderung tiada siapa sih, apa lagi sih, nama pilih ni terkubur aku, standard aku dah biar cenderung, ai dah aku, tu ni pare. Naruh kuat, naruh kuat. Loge beri, mana keluar beri beri u. Nama itu pilih rumah baru. Aradi cawan ni, saya nak kena jalan jono tapi rosnya dia rumah apa siapa. Kalau beri beri mas scope tu asyik mana. Di kuih na pun beri dia scope dia siapa le. Adi kuih na kuih ni mas jidar beri beri. Tapi kuih ni mas jidar beri mana. Di fashion kuih mas jidar. Kuih na kuih ni mas jidar beri beri u. Tapi apa fashion kuih ni kau tunggu macam apa. Tapi di kuih ni kau mau apa? Apa yang bawa? Jadi lagi soalnya, ada beri beri, keluar beri beri, kalau kau itu tu, beri ama suruh kau tunggu, siapa? Kalau di mana tu sih, ada di beri, pada beri ya, keluar beri beri kita itu jauh, sedekah tu lekang, cenderung lu fancy tu lekang, kau tunggu siapa siapa ni? Di masa ni, ini jauh beri beri aro. Lup tema, macam roti saudara beri beri biru, tu tema, tu mu ya. Cuma tu lusi, macam roti amar aku kono, di keluar beri beri, tekune dia keluar beri mana, nama tu ni mana, aku cek ni view, ane apa ni, ane tu jangan tu, nama tu papi ya bawa. Nampak aku ini apa ni? Aduh, ini soal lo, cina lo di, nampaknya kan ini jamaah, tadi saya cium jamaah cepat le, di mana cina macam ini pergi jamaah. Aduh, ini ya lo cina lo, siluan ini dia, one two three four five itu dia, akhirnya ni tak kuat ada, beri beri, cinta dia cepat le, dua lagi dia cepat le. Cina lo ah di yoyo beri beri kuah, ini jadi solusi, ini jadi lo mesti ingat jamaah. Aja cina lo, ni ada jenis cinta lo sih, aduh ini soal disa lah jamaah le, aduh ini disa buat apa, cinta ni ada cinta, nak square apa kan ni cina lo ah. เทเวลอยู่แบบกูจีบเลยอ่ะพี่ป่ะเช่าสูงสิ่งนี้ตัวเช่าลงเทลุยยาวแบบพี่เด้ได้ไหมแค่ไหนมาจีรัวนี่มีรสชาติแบบพี่ป่ะเลยจีรัวนี่ไฟที่ท้องนั่นได้จนเราดีลงนั่นได้ไหมจนเราต้องมาแบบพี่ป่ะอันนี้สเกลอัพเกรดนอกจากเทเวลแต่งบูไซส์ดูเข้ามาเลยเรียกอยู่ในซับพี่ป่ะเลยเราจนเราแค่ข้อตรงนี้เฉยมาตรงนี้แต่งบูจ้าเราเอลิเมนต์ดูเข้ามาเลยอินเทอร์สโตร์ดูเข้ามาเลยเบเนีย เป็นยาก็แต่บูเลสุดแล้วจะโน้ตยังมีข้อรู้ดับเชื้อไปเลยว่าซีโร่อินเดอร์เบสลูกเข้ามาเลยซีโร่อันนี้ทราบอยู่ว่ามีอะไรอยู่ที่ชีวะถ้าเจ้าสู้สู้กองตู้เย่ลงยืนตัวก็เช่าสู้สู้เชียงซีโร่อันนี้ไฟที่ชีวะเชื่อไปเลยเพราะฉะนั้นสกุลเนี่ยได้ยินมาตอนที่เป็นในออนออฟเราถ้าเรื่องเราจะโน้ตที่เราคงจะมีในนี้มาเชื่อไปเลยถ้าออนตัวเรื่องนี้ได้ชีวิตได้ออฟตัวเรื่องนี้ได้เชื่อไป เราจะโน้ตดีเราไปแค่นี้อยู่ปีมาจะโน้ตติงงานได้ทุกอาทิตย์ถ้าเราไปเราเชื่อใจพี่บ้างไหมทีนี้ติงงานได้หรอเราในเว้ยใช่เลยบ้างอารมณ์ของจิตตุติบ้าง